Okay, would you umo song mingla ba shin? Okay. Mingla ba. Okay. So juma di tabai ye diplomatic briefing CSM ma dikak me jin na ga ro ICJ ka myanmar nangai ne patat pi ro di song phyet chet paw no tiya yong song phyet chet ne patat pi dikak me jin ma de nangai daga tiya yong ICJ ma shwe khai pi ne myaw pai 20 voyager တွေ ပေါ်မှာ လူမျိုးတို့ တက်ဖြတ်တယ် ဆိုပြီး ဂမ်ဘီယာ နိုင်ငံ က ဆွဲဆိုထားတဲ့ အမှု ပေါ်မှာ မြန်မာ နိုင်ငံ ဘက် က နေ ပြီး တော့ ကနဦး ဒီ ကန့်ကွက်ချက် ပေါ့ ကန့်ကွက် လွှာတင်ထားတယ် ဒါကို ဇွန်လ 22 ရက်နေ့ မှာ တရားရုံး က ပယ်ချလိုက်တယ် ဆိုတော့ ကန့်ကွက် လွှာကို ပယ်လိုက်တယ် ဆိုတော့ ဆုံးဖြတ်ချက် ထွက်လာတယ် ဆိုတော့ ဒီ ဆုံးဖြတ်ချက် ဒီ အမိတ် နဲ့ ပတ်သက်ပြီး တော့ ဒီ NUG ဆိုရဘက်က သဘောထား သိချင်ပါတယ်ဒါဟာဘလောက်ထိလက်ရှိမြန်မာနိုင်ငံအတွင်းကအခြေအနေရပ်တွေပေါ်မှာဒီတရားရုံးကစဉ်းစားဆုံးဖြတ်ခဲ့တာလဲသူတို့မှာဘလောက်ထိခိုင်မာတဲ့အချက်အလက်တွေရှိတာကြောင့်ဒီလိုဆုံးဖြတ်ခဲ့တာပါလဲမို့စောဘယ်လိုပြောနိုင်မလဲရှင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အမေဇန်ယူနီဗာစ်ဆိုတာအနေနဲ့မကြာသေးခင်ကပဲပေါ့လေဒါကိစ္စနဲ့ပတ်သက်ပြီးတော့အကျဉ်းချက်တစ်ချောင်းထုတ်ပြန်ခဲ့ပါတယ်အဲ့တော့အဲ့အကျဉ်းချက်တစ်မှာလည်းဖော်ပြထားတာတွေရှိတယ်ပေါ့နော်ကျွန်တော်တို့ဒါအစိုးရအနေနဲ့ဒီဆုံးဖြတ်ချက်ကိုကျွန်တော်ကျူးစွာပါတယ်ဟုတ်တယ်ကဲ့ပြောမယ်ဆိုလို့ရှိရင်တော့အခုကျွန်တော် site convention ကိုပေါ့နော်မြန်မာကချိုးပေါက်တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီအပူဂျင်ဆိုင်နေတဲ့ခါမှာအခုဆုံးဖြတ်တဲ့ကိစ္စကတော့ preliminary objection လို့ခေါ်တာပေါ့နော်ကနဦးကန့်ကွက်ချက်တွေနဲ့ပတ်သက်ပြီးတော့မြန်မာတင်ဆွင့်တဲ့ကိစ္စအဲကိစ္စနဲ့ပတ်သက်ပြီးတော့ဒါဒီတရားရုံးအနေနဲ့စီရင်ပိုင်ခွင့်ရှိတယ်ဆိုပြီးတော့ဆုံးဖြတ်တဲ့ကိစ္စဖြစ်ပါတယ်ဒီကိစ္စကကျွန်တော်တို့ NUG ကfavor that the yet this ne favor la say ye de ka lu pi lo ma li preliminary objection ka nu ka kwet che de a lo ko yau tain ne so pi lo da tia yong ko ho a chang cha tha pi phit de a lo a man de ke pyo ma so lo chi yin da di kai sa yau tain tha pi phit de twet cha di tia yong ga di tia si ye mu ne patat de di a nit ta ra a chang ya de paw na de ke genocide convention bo mi ba chou paw chin shi bi shi di kai sa ko set le pi lo so that sit sit pi lo ma ဒါဆိုပြတဲ့ခြောက်တော့ပဲရှိတယ်အခုကြတော့ဒီကိစ္စကိုပြန်ပြီးတော့စစ်ဆေးနေရတယ်ဒါဘောနောမေးမြန်းနေရတဲ့တခြားအခြေအနေလက်ဟာတာပေါ့နော်အဲ့တော့အမှန်တကယ်ကျွန်တော်တို့ NUG ရဲ့တည်သွင်းမှုကလူကိုယ်တွေကလက်ခံထားမယ်ဆိုလို့ရှိရင်ဒီကိစ္စဆက်လက်ပြီးတော့ပါမှန်ဆုတ်ဖြတ်ရအောင်မလို့တော့ပေါ့အဲ့တော့ကျွန်တော်တို့ကတစ်ဆက်တည်းပဲဒီBB ဆိုင်ရာတရားရုံးကိုတိုက်တွန်းတာတော့ကျွန်တော်တို့ NUG ကနေပြီးတော့မှဒီကိုစားပြုပြီးတော့ပေါ့နော်ကျွန်တော်တမကြီးဥတော်မထွန်းဆိုလို့ရှိရင်ကျွန်တော်တို့ alternative ချက်ဖြစ်နေတယ်ဒါအမြင်တွင်တွင်ထားဖြစ်ဖြစ်တယ်ဟိုဒါကိုပြန်ပြီးစဉ်းစားကြည့်ခြင်းပဲအဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ဟောတကယ်တရားစီရင်မှုနဲ့ပတ်သက်ပြီးတော့ဟောနောက်နေ့ကြံ့ကြာမှုတွေဆက်ပြီးတော့ဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်တို့ကတော့ဒီ software ချက်ကိုကြိုးဆိုတယ်ဒါကျွန်တော်တို့ကတော့ဒီ ICJ နဲ့ပူးပေါင်းဆောင်ရွက်သွားမယ်ပူးပေါင်းဆောင်ရွက်ရုံနဲ့မကပဲလေဒီ ICJ အတွက်ဟောတော့ဒီ software စစ်ဆေးမှုနဲ့ပတ်သက်ပြီးတော့လိုအပ်တဲ့တင်အချက်လက်တွေပေါ့အခုမှခုဆိုလို့ရှိရင်ဒီ IIMM လို့ခေါ်တဲ့ဒီ International Mechanism for Myanmar ဘာဒီအချက်လက်စုဆောင်ရှာပေးတဲ့အဖွဲ့အဲဒီအဖွဲ့ကိုလည်းဖွဲ့စည်းထားတဲ့အခါကျတော့ဒီဖွဲ့နဲ့လည်းကျွန်တော်တို့ပူးပေါင်းဆောင်ရွက်ပြီးတော့ဟိုဒီအဖွဲ့ကိုလည်းသတင်းချက်လက်တွေပေါ့ကျွန်တော်တက်တိစာတကအထောက်ထားတယ်စသဖြင့်ဒါတွေအားလုံးကိုလည်းပေးပို့နေတာရှိတယ်အဲ့တော့ဒီ ICJ တရားရုံးရဲ့ဆောင်ရွက်ချက်တွေမှာကျွန်တော်တို့ပူးပေါင်းဆောင်ရွက်တော့ကိုလည်းဆုံးဖြတ်တာပြီးဖြစ်တယ်အဲလက်ရှိလည်းဟိုလိုအပ်တဲ့အကူအညီပေးမှုတွေလည်းဆောင်ရွက်နေတာရှိတယ်ဒါဒီတရားရုံးကဒီပြည်တော်မှာဆုံးဖြတ်သွားမယ်ဆုံးဖြတ်ချက်တွေကိုလည်းကျွန်တော်တို့ကလိုက်လာဖို့လည်းအစီအစဉ်ရှိပါတယ်ဆိုတဲ့အကြောင်းကိုလည်းဒါအကြောင်းကြားထားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ဒုအစိုးရအနေနဲ့ကတော့ ICJ တရားရုံးဆုံးဖြတ်ချက်ကိုကြိုးဆိုတယ်ဆက်လက်ပြီးတော့လက်ပူပေါင်းဆောင်ရွက်သွားမယ်ဘာလို့ဟိုပြီးတော့ now တကယ် final decision ပေါ့နောက်ဆုံးအပြီးသက်ဒီဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးတော့လည်းပူပေါင်းဆောင်ရွက်တော့ဖို့အစီအစဉ်ရှိပါတယ်ဆိုတဲ့ဟာကိုပြောလိုပါတယ်ခင်ဗျာဟုတ်ကဲ့တကယ်တော့ဒီ ICJ နိုင်ငံတကာတရားရုံးဆိုတာကလူပုဂ္ဂိုလ်တဦးတယောက်အဖွဲ့အစည်းတစ်ခုကိုတရားဆွဲတာမဟုတ်ဘဲနဲ့နိုင်ငံချင်းတရားဆွဲတယ်ဆိုတဲ့အခါပေါ့လေဂမ်ဘီယာနိုင်ငံကအခုမြန်မာနိုင်ငံကိုတရားဆွဲတာပေါ့ဆိုတော့ဖြစ်လာမဲ့အကြောင်းအရာတွေဟလာ separate စစ်ဆေးလာမဲ့အခြေအနေတွေနောက်ပြီးတော့ခုနပြောသလိုပေါ့ final decision ပေါ့နော်ဒီအမှုနဲ့ပတ်သက်ပြီးတော့ဒါအမှုကတော့ဒါကျွန်မထင်တယ်နှစ်ရှည်သွားမဲ့သဘောရှိရချက်ချင်းလွတ်သွားဖို့တော့ဒီရပိုင်းလာပိုင်းအတွင်းတော့ပြီးသွားမဲ့အမှုတော့မဟုတ်ဘူးပေါ့နော်အများကြီးသွားရအောင်ပါလိမ့်ရှိဆိုတော့ဒီလိုကြလာတဲ့အခါမှာဥပမာမြန်မာနိုင်ငံအတွက်ဒီဝင်းဒိုးဝင်ပိုးဖြစ်စရာမြန်မာနိုင်ငံအတွက်ပေါ့ဒီတခခုနင်းနာစရာဒါမျိုးတွေရှိလာနိုင်ပါသလားမြန်မာနိုင်ငံအတွက်ကျမတို့အရင်စဉ်းစားကြည့်တာပေါ့အိုးမို့ဆိုဘယ်လိုပြောနိုင်မလဲရှင်ဟုတ်ကဲ့ဒီကိစ္စကဂမ်ဘီယာကတရားဆွဲရတဲ့အကြောင်းအရာပေါ့နော်အကြောင်းအရာကဂျီနိုဆိုက်ကွန်ဗင်းရှင်းနပတ်သက်ပြီးတော့မြန်မာနိုင်ငံအနေနဲ့ချိုးဖောက်တာတည်းရှိတယ်ဆိုပြီးတော့သူကနေပြီးတော့မှဒါကိုဒါနိုင်ငံတော်တရားရုံးနေပြီးတော့မှလက်ခံဖို့အတွက်ကိုသူလျှောက်ထားတာပေါ့နော် application ပေါ့လျှောက်ထားပြီးတော့မှ
ตาเตียจินซันอัพขึ้นไปแล้วอ่อดาเนี่ยปัจจัยพี่ว่าเราเนาะอกุศลชื่อเองอาจารย์อย่างพอที่อาจารย์เนี่ยปัจจัยที่สาบพี่ว่าสวยนี่กูพี่ลาบีแต่ว่าบอกปนมาไปก็เราดาวอ่ากับพี่ยานี่พี่เรามาเตียปนเสียเสียสวยกุศลนะไอ้ที่เจ้าเนี่ยเตียสวยสุขไปไม่กูดันเล็กขันพี่ว่าเนาะสิ่งที่ไปกุศลนะที่กิจการเนี่ยเป็นจังหวะกูว่าตัวเราเลี้ยวพี่ว่าวิ่งเก่งไงเราเนาะอกุศลชื่อเนาะอาจารย์อย่างพังกูสงสารสิ่งที่มือสาบเต็มเนี่ย อันนี้ทับเจ็บดีแต่ในประเทศเราเนี่ยจำนวนเนี่ยวันสามวันเลยจูดูวันเนี่ยบางทีเราสอดีกิซ่าจำนวนรู้จริงๆไม่เป็นหรอกแต่ที่กิซ่าจำนวนรู้พิเศษไม่กิซ่าเนาะอ๋อที่แกรู้ไอซีเจก้าสอดสอบเยอะตัวเราสองสูบไปเจอทุกช่างมาได้พิสูจน์แล้วก็จ่ายเองน่าจะเจนี่ว่าจะโน้ตไซต์คอนเวนชั่นกูบอกชุบพอดเลยส่วนใหญ่เนี่ยแต่ในประเทศเราเนี่ยมันยังไงเนี่ยแกกิซ่าหรือแกกิซ่าหรือเราสองคนรู้ว่าเด็กวันนี้แกกิซ่าหรือแกกิซ่าหรือเราเข้า
ကြံပေးတာလည်းရှိမယ်အဲ့တော့အခုလက်ရှိဆိုလို့ရှိရင်အဲဒီတရားရုံးအနေနဲ့ပေါ့နော်သူတို့ဟိုယာယီထုတ်ပြန်ထားတာလည်းရှိတယ်ပေါ့နော် preventive measures ပေါ့ဒီချုပ်တင်ကာကွယ်တားဆီးရမယ်လုပ်ငန်းတွေကိုဆောင်ရွက်ဖို့ဆိုပြီးတော့ဒါချမှတ်ထားတာလည်းရှိတယ်အဲ့တော့ဒီ report အဖြစ်ဆိုလို့ရှိရင်ပထမ4လနောက်ပိုင်းကျတော့6လတကဒါအစီအကတာတွေတင်ဖို့စတဲ့ပြင်ပေါ့နော်ဒီလိုမျိုးဆုံးဖြတ်ချက်ကိုလည်းကျွန်တော်တို့ line လာပြီးတဲ့အခါကျတော့ဒါအစိုးရတရားအနေနဲ့တာဝန်ရှိမှုရအပတ်ဒီ6လတကလေးလတကကျွန်တော်တင်ရမယ်ဒီအစီအကတာတွေလည်းကျွန်တော်တို့တင်သွင်းတယ်အဲ့တော့တကယ်နောက်ဆုံးဆုံးဖြတ်ချက်ချပြီးလို့တာမြန်မာနိုင်ငံအနေနဲ့ဘာတွေဆောင်မှုရှိပြီလဲပေါ့ဥပမာသဘောအဖြစ်ဒုက္ခသည်တွေနဲ့ပတ်သက်လို့ဒါဘောနောပြည်လည်းနေရာခြားတဲ့ကိစ္စတွေနောက်တော့လူမှုအတိုင်းအတာမှာရှိတဲ့ဘောနောဒီပြည်လည်းဟိုပေါက်ဆက်ပြီးတော့စူးစိမဲ့ကိစ္စတွေနောက်ကစီးပွားရေးနဲ့ပတ်သက်ပြီးဟိုပြည်ပြောင်းလဲရမယ်ကိစ္စတစ်ပြေပေါ်တော့ဒါမျိုးတွေကတော့ကျွန်တော်တို့လက်ရှိပြဿနာရဲ့အရင်းမြစ်ပေါ်တော့ root causes ပေါ်ဒါကိုဖြေရှင်းတာလည်းရှိမယ်နောက်တစ်ခါရေရှည်အတွက်ပေါ်တော့သဟာသာဖြစ်မှုနဲ့ရေရှည်မှာကျွန်တော်တို့ပေါ်တော့ဒီပြဿနာကိုပေါ်တော့ဆက်ပြီးတော့ဟိုနောက်ထပ်လည်းဟိုပြဿနာဖြစ်နေပပေါက်ပွားလောက်အောင်ဒါတွေဘယ်လိုကြိုတင် gas ကွယ်တားဆီးရမယ်အတိကျစားတဲ့အားနဲ့ပတ်သက်ပြီးကျွန်တော်တို့ကပူးပေါင်းဆောင်ဖို့စဉ်သိရှိပါတယ်ဆိုတော့ဟာကိုပြောချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ဆိုတော့ဒီခုမှုကိုဆက်လက်စစ်ဆေးနေစဉ်အတွင်းပေါ့စစ်ဆေးတဲ့အချိန်မှာဒီခုနပြောထားတဲ့လူမျိုးတို့တပ်ဖြတ်မှုတွေကိုဘသူကကျူးလွန်နေဘသူအမိတ်ကျူးလွန်နေဘသူတွေကဖြစ်တာကိုကိုတိလျောက်ကျူးလွန်နေဆိုရက်ဒီကျမတို့တကယ်စစ်မှန်တဲ့တရားခံနေပေါ့နော်ဒီကျူးလွန်ခဲ့တဲ့သူတွေကိုလည်းကျမတို့ဖော်ထုတ်လာနိုင်မယ်ပြီးသွားတဲ့အခါကျလို့ရှင်လေအခုဒီမြန်မာနိုင်ငံအတွင်းမှာလက်ရှိရှိနေတဲ့စစ်ရာဇဝတ်မှုတွေလူဒီလူအခွင့်အရေးချိုးဖောက်မှုတွေကိုလည်းဒီအကြီးအကျယ်မီးမောင်းထိုးပြလာနိုင်မယ်နော်တတိထားလာနိုင်မယ်အခြေအနေမျိုးတွေကိုလည်းကျမတို့ပို့ပြီးတော့တွေ့လာရပဲဒီအမှုသွားတာဆိုတော့ဆိုတော့အခုဒီလိုဆုံးဖြတ်ချက်ဟာအခုနိုင်ကျမတို့ဒီနိုင်ငံတကာမှာပေါ့နော်ဒီဟိုဒါအာဂျင်တီးနားအပါဝင်နိုင်ငံတကာတရားရုံးတွေမှာတရားစွဲဖို့ဒီစီစဉ်နေတဲ့စ조사နေတဲ့ဒီမှာဘလောက်အထိပံ့ပိုးမှုဖြစ်မယ်ဘလို့အချက်လက်တွေတွားပြီးတော့များဒီတွားပြီးတော့ဒီကုညီပံ့ပိုးဖို့ပေါ့ပို့ပြီးခိုင်မာစေတဲ့အချက်လက်တွေဖြစ်မလဲဥပမာဆိုဘလို့ပြောလို့ရနိုင်မလဲရှင်ဟုတ်ကဲ့ဟုတ်ကဲ့အခုကျွန်တော်တို့ ICJ ကတော့ဒါကုလသမဂ္ဂနောက်ဆက်ဒါပေါ့နော်တရားရုံးနဲ့ဖြစ်တယ်အဲနောက်တစ်ခါကျွန်တော်တို့ကဒီဟိုနိုင်ငံတွေကြားမှာပေါ့ကုလသမဂ္ဂအနေနဲ့ဒါသဘောတူချုပ်ဆိုထားတဲ့ဒါလူမျိုးတက်ပြတ်မှုဆိုင်ရာသဘောတူညီချက်ကိုချိုးဖောက်ခြင်းရှိပြီပေါ့ဒီသဘောတူညီချက်မှာပါတဲ့တချို့အပိုက်တွေပေါ့နော်ဒါအဲဘယ်အပိုက်ကိုကျွန်တော်ချိုးဖောက်တယ်ဆိုတဲ့ဟာမျိုးနဲ့ပတ်သက်ပြီးအခုတော့စစ်ဆေးနေတာပေါ့အဲ့တော့ဒါပေမဲ့လို့ဟိုဒီဆော့ဖ်ချက်ကြလာတဲ့ခါမှာစောစောကပြောတဲ့တောင်းဝန်ရှိတဲ့သူတွေကိုအရေးကြီးဖို့ကိစ္စတွေကတော့အသေးစိတ်ကတော့ဟိုချက်ချင်းနဲ့နေတော့ဆောင်ရွက်နေမှာမဟုတ်သေးဘူးပေါ့လေဒီ ICJရဲ့တရားစီရင်မှုသဘောတရားရအောင်အဲ့အတော့ကြောင့်လည်းကျွန်တော်တို့ကတစ်ဖက်မှာကျတော့လည်းအဲဒီ International Criminal Court ပေါ့ဒါနဲ့ကလည်းအဲရာဇဝတ်မှုဆိုင်ရာတရားရုံးပေါ့ ICC အဲ့ဒီမှာလည်းကျွန်တော်တို့အစိုးရအနေနဲ့တင်သွင်းထားတာရှိတယ်အဲ့ဒါကတော့ပါလဲဆိုတော့လောလောဆယ်ကျွန်တော်တို့ကဒီ ICC ရဲ့ Rome Statute လို့ခေါ်တဲ့ဒီကျွန်တော်သဘောတူညီချက်စာချုပ်ကိုလက်မှတ်ရေးထိုးတာမရှိဘူးမရှိတဲ့ကတည်းကကျွန်တော်တို့ကိုယ်တိုင်နေပြီးတော့မှဒီအမှုကိုတင်သွင်းပြီးတော့ဒါဟိုဘာလို့တရားစွဲဆိုပဲမရှိတဲ့အနေအထားပေါ့နော်အဲ့တော့ဒီမှာလည်းကျွန်တော်တို့ကဒီ Rome Statute ကဒီသဘောတူညီမှုရဲ့ဆက်အပိုက်ဆက်နှစ်မြေဆောင်သုံးလို့ခေါ်တာပေါ့လေအဲ့ဒီအရာကျွန်တော်တို့ဒီ ICC ရဲ့တရားစီရင်မှုအခွင့်အာဏာလို့ jurisdiction လို့ခေါ်တာပေါ့နော်တရားစီရင်မှုအခွင့်အာဏာကိုကျွန်တော်တို့အစိုးရကလက်ခံပါတယ်အဲ့ဒီလိုလက်ခံတဲ့ကြောင်းဒီ ICC စတဲ့ဖွဲ့စည်းတဲ့ပေါ့2002ခုနှစ်ကဇူလိုင်လစပြီးတော့အဲ့ဒီနောက်ပိုင်းဒါသူတရားစီရင်ခွင့်ရှိတဲ့အချိန်ကာလအစကစပြီးတော့မြန်မာပြည်အတွင်းမှာရှိတဲ့ဒါလူခွင့်ချိုးဖောက်မှုလေခုနပြောတဲ့လူမျိုးတို့တပ်ပြတ်မှုလို့ခေါ်လို့ပဲဖြစ်ဖြစ်ဒါလူသားမျိုးနွယ်ကိုဆန့်ကျင်နေတာသူပဲမှုလို့ခေါ်ပြောတဲ့စစ်ရာသူပဲမှုတဲ့စသဖြင့်ဒါတွေအားလုံးနဲ့ပတ်သက်ပြီးတော့
Okay, so I see you. Are you so Piazza Goro, Sigam Siga, the Chatunjan, the Emperor Drubaga, Kanguadabo, no? She, Piambra Chibara, she, and I met through the Moose, the Bissang Dormes, Rehammy Rejama, the Remedia Rima, interview Beda to Yabai. So, D. I see Jay, so to be sitting at a the ball of Joan resolution that Mediamu is Lotale, or no? ဒီရာဇဝတ်မှုတကူကျူးလွန်ထားတဲ့သလိုရှိရင်ဒီလိုမျိုးမတရားမှုဒီလိုဟိုရာဇဝတ်မှုတွေကဒါဖုံးကွယ်လိုက်လို့မရဘူးဖယ်ရှားပြလိုက်လို့မရဘူးပေါ့နော်အဲဒါဒါတွေအားလုံးကဒါနိုင်ငံတကာမှာလက်ဆက်ပြီးတော့ရှိနေတယ်ဒါဟုတ်ဒီအမှန်တရားကိုဖော်ထုတ်မယ်မတရားမှုမကျတတ်မှုတွေကိုဖော်ထုတ်ပြခါတော့မာဒီလိုမျိုးတာဝန်ရှိတဲ့လူတွေကိုအရေးယူနိုင်တဲ့ကိစ္စဆိုတဲ့ခါကဒါကဘာကလည်းဒါဟိုစ
ဆောင်ရွက်နိုင်တယ်ဆိုတဲ့ဒီပြရုပ်ပေါ့ဒီအေးဘေ့စ်တာကအင်မတန်မှယေကြည်ပါတယ်အဲ့တော့ဒီအတွက်လည်းဒီပေါ့နော်မတရားမှုတွေကိုကျူးလွန်ထားတဲ့သူတွေအဲ့တော့ရာဇဝတ်မှုတွေကျူးလွန်ထားတဲ့သူတွေတက်တော့ဒါအိမ်မဆိုးပဲဒါသူတို့တက်တော့ဟိုဒါဘရမပေါ့နော်သူတို့ဟိုပြေးလို့မလွတ်နိုင်တဲ့ဒီနောက်ကရေးမဲကြီးလို့ဟိုလိုက်နေမဲ့ဒီတာဝန်ယူတာဝန်ခံမှုဆိုင်ရာဒါကိစ္စတွေပဲ
ဒီအချက်တဲခက်ခဲမျိုးမျိုးနဲ့အားလုံးတုံးတက်တာကတော့ဒါမအောင်မြင်တဲ့နိုင်ငံရေးဟိုအာဏာသိမ်းတာပေါ့နော်အခုချိန်ထိပြောရဲဆိုတော့အခုချိန်ထိဒီအဖက်ဖက်ကနေအချက်တဲကြုံလာတဲ့အခါမှာအခုဒီရက်ပိုင်းတွင်ကျွန်တော်တို့တွေ့လာရဒါကသူတို့ဖန်စီချင်းသိမ်းထားတဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကိုဟလာအာဆီယံ2ကိုယ်စားလှယ်နော်ကမ္ဘောဒီးယားနိုင်ငံညာရေးဝန်ကြီးန
ဒီလိုမျိုးတွေကိုပြောတာကတော့ကိုချင်းမီတို့နောက်တစ်ခါဒီလွတ်တော်ကိုယ်စားလှယ်ဟာကိုဖြိုးစရာတော်တို့တည်တံပေးမယ်တို့ပေးပြီးတို့ဒါမျိုးတွေပြောနေရတာကနေပြီးတော့တနေ့ကပဲဒါမိသားစုနဲ့ online မှာတွေ့ခွင့်ပေးတာမျိုးတွေပေါ့ဆိုဒါမျိုးတွေထုတ်ပြီးတော့လှုပ်လာတယ်ဒါဟာဒီအနာသိမ်းခဲ့တဲ့တမိုင်းတစ်လျှောက်စစ်တပ်အိုးချုပ်ခဲ့တယ်စစ်တပ်အနာနဲ့ဒီတိုင်းပြည်အနာယူခဲ့တဲ့ချိန်လုံးမှာကစားခဲ့တဲ့နိုင်ငံကြီးကစားကွက်တွေဖြစ်တယ် So, you can figure it out.
ပြန်လာတဲ့ခါမှာအားလုံးသိတဲ့အတိုင်းမှာသူ့မှာ briefing note တစ်ခုသူထုတ်ပြန်ခဲ့တာရှိတယ်အဲ့ဒီသူ့ရဲ့ဒီထုတ်ပြန်မှုပေါ့သူ့ရဲ့တင်းတန်းရှင်နဲ့ပဲစသဖြင့်ဒါတွေကိုလေ့လာကြည့်တဲ့အခါကျတော့သူအဓိကသွားခဲ့တဲ့အကြောင်းရင်း၃ခုပေါ့ဘာမှတစ်ချက်ကတော့ဒီအကြံဖတ်မှုတွေရပ်ဆိုင်ရေးကိစ္စပေါ့လေအဲဒုတိယတစ်ချက်ကတော့ဒုသနေဆောင်မှုအကူအညီတွေကိုတကယ်လိုအပ်တဲ့လူတွေ
တော့တူတူပြောရမယ်ဆိုလို့ရှိရင်ဒီရွေးချက်သုံးခုတူတခုမှပေါ့ရောအောင်နိုင်ခဲ့တာမရှိဘူးဒီအကြမ်းဖက်မှုတွေနဲ့ပတ်သက်လို့ပြောမယ်ဆိုရင်လည်းတတိယတိုင်းပဲအမြဲတမ်းဆိုးဆိုးကွာအကြမ်းဖက်မှုတွေပိုတော့မှဒါနေ့စဉ်နဲ့ညတော့မှဖြစ်ပေါ်လာတော့တွေ့ရတယ်ဒါလိုသောမျက်စာနာမှုအခုချိန်နဲ့ပတ်သက်လို့ဆိုလို့ရှိရင်လည်းဒီ AHD Center လို့ခေါ်တာပေါ့နော်ဒီသူတို့အနေနဲ့ Joint Needs Assessment ပေါ့တခုတည်းဒါဟိုလေးလာစုံစမ်းတဲ့ဒီ survey တောက်ယူတဲ့ဖွဲ့ဖွဲ့တို့လွတ်တယ်ဒါပေမဲ့လည်းတစ်စက်ကောင်းစီဘက်ကနေပြီးတော့မှခွင့်မပြုတဲ့ခါကျတော့တို့တို့တွားကျင်တဲ့နေရာနဲ့မတွားခဲ့ရတဲ့ခါကျတော့နောက်ဆုံးပြန်လာရတယ်ဘာအစီအစဉ်ကတော့မအောင်ကြီးနိုင်တဲ့နေထားမရှိဘူးပေါ့နော်အဲ့တော့ဒါလည်းမအောင်မြင်ခဲ့ဘူးအဲ့တော့နောက်ဆုံးချက်ဖြစ်တဲ့တွေ့ဆုံဆွေးနွေးမှုဒီနေ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းဒါ Mr. Presokon သူတောင်းဆိုထားတဲ့တွေ့ကျင်တဲ့ပုံစံတွေနဲ့မတွေ့ခဲ့ရဘူးမတွေ့ခဲ့ရဘူးအတွေ့ကြရပဲနဲ့တစ်စက်ကောင်ပြစီစဉ်တဲ့လူတွေပေါ့နော်တို့တွေ့စီစဉ်တဲ့လူတွေနဲ့တော့ပဲတွေ့ပြီးပြန်လာကြရတယ်ပေါ့ဒါလည်းမအောင်မြင်ခဲ့ဘူးလို့ပြောလို့ရတာပေါ့လေအဲ့တော့တစ်ခါထပ်ပြီးတော့စောစောပြောသလိုပေါ့နော်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးမယ်လို့ဘာလို့ညာတို့ဒီသတင်းတွေကထွက်လာတာတွေကျွန်တော်တို့ကြားရတယ်အဲ့တော့ဒီသတင်းတွေဆိုတာလည်းဒါ press ဆိုကွန် Mr. press ဆိုကွန်ကိုယ်တိုင်ပြောတဲ့စကားရဆိုရင်ဒါပြီးခဲ့တဲ့တော့တော့မရောက်နိုင်တယ်ပြီးတော့မှသူ့ကိုတွေ့နောက်တစ်ခါဆိုရင်တော့တွေ့ခွင့်ပေးနိုင်ပါတယ်လို့ပြောတဲ့ပုံမှာသူဒီပြီးပြောတာဖြစ်တယ်ပေါ့နော်တစ်ချက်ကနောက်တစ်ချက်ကပါလဲဆိုတော့သူတတိယတစ်ခေါက်သူသွားမဲ့အချိန်ကာလကိုကြည့်တဲ့အခါကျတော့ဒီစက်တင်ဘာလဒုတိယပတ်လို့သူပြောတယ်။အဲတနည်းအားဖြင့်ဆိုလို့ရှိရင်ဒီအထွေထွေကုလသမဂ္ဂထွေထွေညီလာခံမတိုင်ခင်သွားတာပေါ့နော်။အဲ့တော့ဒီအတိုင်းပဲခုနကတင်းပြောသလိုကျွန်တော်တို့ကဒီလိုမျိုးတွေ့ကြုံနေရတော့တော်တော်ယူဟုတ်နေပြီပေါ့နော်။ဒါငကငကအဲ့လိုကုလသမဂ္ဂထွေထွေညီလာခံတို့ပါတို့နေပြီဆိုလို့ရှိရင်တော့ဒါအတွေ့အကြုံဆွေးနွေးပွဲတို့ဘာလို့ညာတို့ဒါမျိုးတွေအယောင်ပြပေါ့နော်။ဒီအတန်ပြူလာမျိုးတွေကကျွန်တော်တို့ကဒါတို့ကြားခဲ့ပြီလားဒီအများကြီးရှိတယ်ပေါ့လေအဲ့တော့ကျွန်တော်အနေနဲ့ကလည်းပြောချင်တာကတော့ဒီအာဆီယံရဲ့အထူးတန်တပတ်အထူးကိုယ်စားလှယ်အနေနဲ့ပေါ့လေကိုယ့်ရဲ့ခီးစဉ်ကိုကတော့သူကတော့ဒါဒီမှာနိုင်ငံရဲ့ပြဿနာကိုဖြေလည်အောင်ဖြေရှင်းဖို့ကြိုးစားတယ်ဆိုတော့ကျွန်တော်တို့လက်ခံပါတယ်ကြိုးစားပါတယ်ကျေးဇူးတင်ပါတယ်သို့တော်လည်းကိုယ့်ရဲ့လုပ်ချက်ကိုယ့်ရဲ့ခီးစဉ်မှာအတုံးချခံမဖြစ်ဖို့တော့လိုအပ်ပါတယ်အဲ့တော့အခုလိုမျိုးပေါ့လေဟိုဒေါ်ဆန်းစုကြည်နဲ့ပေးတွေးလိုက်မယ်စသဖြင့်ပေါ့ဒါမျိုးလေးတွေလုတ်ပြလိုက်ပြီးတဲ့ခါကျတော့နိုင်ငံတကာမှာရှိတဲ့ခရီးပေးမှုတွေကိုကာကွယ်ဖို့เนาะရော်ပါစီအောင်ကြိုးစားမှုတက်တက်ဆိုလို့ရှင်တော့ဒါအတုံးချခံရတာအတုံးချခံရတော့မနက်ဖူးလို့ပဲကျွန်တော်အနေနဲ့ပြောချင်တယ်တကယ်တမ်းသက်သနာကိုပြပြလေးလေးဟိုဖြည့်ရှင်းချင်တယ်ဆိုလို့ရှိရင်ဒီ Mr. Press ဆိုကွန်အနေနဲ့လည်းကျွန်တော်တို့အနေနဲ့ဒါတွေ့ဆုံဆွေးနွေးနေတဲ့ကိုပြုလို့ရမယ်အခုချိန်ထိကိုကျွန်တော်တို့ကဒီအာဆီယံရဲ့အထူးပူဇော်တဲ့ကိုအချိန်မောင်းများစွာထိတွေ့ပြီးတော့ပေါ့เนาะဆက်တွေ့အစာရီလက်ပို့တဲ့အဒီလမ်းမောင်းတဲ့ဆက်တွေ့ပြီးတော့ကျွန်တော်တို့ကိုလုံးဝတွေ့ဆုံတာညှိနှိုင်းတာပေါ့နော်ကျွန်တော်တို့ရဲ့ဒီဆက်သွယ်မှုတွေတော့အကြောင်းပြန်တာမရှိသေးပါဘူးအဲ့တော့တကယ်တမ်းပြဿနာကိုဖြေရှင်းနေသလိုချင်တစ်ဖက်ထဲပေါ့ဒီစစ်ကောင်စီတစ်ဖက်ထဲနဲ့ပဲတွေ့ပြီးတော့စစ်ကောင်စီပြောတဲ့စကားတွေကိုပဲတစ်ဖက်သက်ဖောက်သည်ချပြီးတော့ပြောဆိုနေမဲ့အစားစစ်ကောင်စီရဲ့တစ်ဖက်သက်အတုံးချမှုကိုခံနေမဲ့အစားဒါကျွန်တော်တို့တရားစုတွေပေါ့နော်ကျွန်တော်တို့ဆိုတာဒီ NUG ရှိမယ် NUCT ရှိမယ်စသဖြင့်ဒီအင်အားစုတွေနဲ့လည်းတွေ့ဆုံညှိနှိုင်းပြီးတော့ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာဒါဟို shop ဒီလမ်း shop ဖွင့်တယ်လို့လည်းပြောကြပါလေခင်ဗျာဟုတ်ကဲ့ဆိုတော့ NUG တို့ဟာလား NUCC တို့ CRPH တို့ကိုဒီအလဲကျကမ္ဘောဒီးယားနိုင်ငံကမတွေ့ဘူးဆိုတော့ဒါကတော့ရှင်းပါတယ်သူတို့ဘက်ကဒီသူတို့ကတော့အဓိကတော့ဒီအာဏာသိမ်းထားတဲ့စစ်တပ်နဲ့စစ်ကောင်းဆောင်တွေနဲ့သူတို့ကဒီရင်းနှီးတဲ့ဆက်ဆံရေးနဲ့သူတို့ဘက်ကိုဖိဖိမမလှုပ်ပြီးတော့ပေါ့နော်သူတို့ဒီဆွဲတင်သွားခြင်းနဲ့သဘောရှိရတယ်ဒါပေမဲ့သူလည်းမကြခင်မှာအလဲကျဥက္ကဋ္ဌရာထူးတာဝန်ပြီးတော့မှဆိုတဲ့အခါကျတော့လေကျွန်တော်တို့ဒီရှေ့ပိုင်းဒီမှာပို့ပြီးတော့ပွင့်လာလိမ့်မယ်လို့ထင်ပါတယ်ဟုတ်ဆိုတော့ဒီတစ်ပတ်ရဲ့ diplomatic briefing မှာကျွန်မနောက်ဆုံးမေးချင်တဲ့မေးခွန်းကတော့အခုမြန်မာနိုင်ငံမှာဒီပြီးခဲ့တဲ့ရပိုင်ရဲတပ်ဘက်အတွင်းမှာဒီအာဏာသိမ်းထားတဲ့စစ်ကောင်စီရဲ့လက်အောက်ခံဗဟိုဗန်နေပြီးတော့ဒေါ်လာတွေကိုထိန်းချုပ်လိုက်ပါတယ်ဆိုတော့ဒေါ်လာတွေကိုပမာငွေတွေနဲ့အတင်းကျပ်လဲတယ်အဲ့ဒီအချိန်မှာပဲဒေါ်လာဈေးကွက်ကအစမတန်เนาะဈေးတွေမြင့်တက်သွားတယ်အဓိကတော့လူတို့ကဒီကြောက်တာပေါ့လေဒီစွေးကြီးကူပန်းတာပေါ့เนาะဒီမလိုအပ်တာတွေဖြစ်လာမှာဆိုတော့နိုင်ငံရေးမတည်ငြိမ်တော့စီးပွားရေးကပါပို့ပြီးတော့ဒီပြက်တုံးလာတဲ့အခြေအနေမျိုးကိုရောက်လာတယ်အခုဆိုရင်မဲတာဒီနေ့ဆိုကျွန်မတော်တော်များများတွေ့ရဲ Facebook မှာဒီဆေးဝယ်မရတော့တဲ့ပြဿနာပေါ့ဆေးဆိုင်တွေဆိုတချို့ပိတ်လိုက်တာမျိုးတွေရှိတယ်ဆိုတော့ဒီလိုကြက်ရိုက်လာတယ်
ပြီးရခါကျတော့ဒီနေ့မနေ့ဆိုရင်မဲလာဒီဘတ်စကားလိုင်းနေဆိုရင်ကက်စ်ပေါ်မရလို့ဆိုပြီးတော့ဘတ်စကားတွေကတိုးချိတ်ပြီးတိုးခွေ့ပြီးတက်နေတာမျိုးတွေကြောင့်တော်လေးတွေတွေ့ရဆိုလူလူကဒီတစ်နှစ်ခွဲအတွင်းမှာအာနာသိန်းထားတော့ကိုလက်မခံဘူးစန့်ကျင်နေချစ်ဖြစ်လာတဲ့အခြေအနေရဲ့ရဲ့ပေါ်မှာတော့သူတို့ကကြကုတ်ကြခဲတကယ်တောက်ခံပြီးတော့စန့်ကျင်နေတော့မယ်တွန်းလှန်နေတော့မယ်သူတို့ရှင
Dilo chat de khat khe ni de chein ma lu lu wa democracy go hla u saung pe ni de democracy bian yaung chou ban ni de NUG ro CRPH to NUCC ro po pi lo a ko de myon lin ne po chein ni kaung khu a myan ba song po pyaung le chin na myu ri po pi pyo la da le tui ya ba so umu so ro taung yu tha de NUG a ni ne yo dilo chein ni myu ri ma nangan atwet ba pyo nai ma le ba ri go lou pe nai mi le a da le le ti chin ma de shin okay okay ba di အမှန်တိုင်းပြောမယ်ဆိုလို့ရှိရင်ဒီလိုပြဿနာတွေဟာဟိုပေါ့နော်ဒီလိုပြဿနာတွေဖြစ်ရင်ကျွန်တော်တို့ဒါတော်တော်ဒုက္ခရောက်နေပြီပဲအဲဒါတို့ဟိုအချက်အလက်ဆိုင်နေပြီလဲပဲဆိုပြီးတော့ဒါဝန်စာစရာတို့တော့ထင်ရှားရှိတာပေါ့နော်အမှန်ကျွန်တော်တို့ဝမ်းမတာပါဘူးဝမ်းမတာပါဘူးဒီလိုတိုင်းပြည်မှာပြည်သူလူထုတွေနဲ့ခက်ခဲကြက်တဲနေတဲ့ကိစ္စတွေဟာကျွန်တော်တို့နဲ့ဘယ်လို့မှဒါဟိုပေါ့နော
Okay, Muzo, Mizzima, the Tanaga, passing to Diplomatic Briefing, Season Mahoyan, Sunday, Jesu, Okay, you know, the Jesu, okay,